ပရိသတ်များအလုံးမင်းမင်္ဂလာပါရှင်မြန်မာကုတ်ချန်နယ်မှာပြန်လည်ချိုးဆိုလိုက်ပါတယ်ပရိသတ်များရှင်ဒီနေ့မှာတော့စိတ်ဝင်စားစရာကောင်းတဲ့ဖြစ်ရပ်တွေနဲ့အတူရာစမမတည်ရှိခဲ့ကြဘူးတွေလူပုဂ္ဂိုလ်ချုံနေတချို့သောအကြောင်းအရာတွေဟာမျက်မှောက်ခေအချိန်မှာတော့အမျိုးမျိုးသောအကြောင်းအရာတွေကြောင့်အမေးလျော့ခံတွေဖြစ်ရှိနေကြတဲ့အတွက်ကြောင့်ဒီနေ့မှာတော့မြမရာဇဝဲမှာအချိစားတန်ကရဲများရဤအချစ်ကြီးလို့အမျက်ကြီးတယ်ဆိုရဲဆိုယူစကားတွေမှန်ကန်ကြောင်းကိုတက်တည်ပြခဲ့ဘူးတယ်မိဖုရားတစ်ပါးရဲ့အကြောင်းကိုပြန်လည်လို့တစဉ်မျှဝေပေးသွားမှာပဲဖြစ်ပါတယ်ရှင်အလုံးကိုပျော်ရွှင်စရာကောင်းလာတဲ့အတားကြီးတင်းကြံပေါ်တော်ကြောင်းဘဝဆက်သိမ်းမလာခဲ့တဲ့မိဖုရားစော်လုံးမြမရာဇဝဲမှာအမှန်တကယ်ကိုပဲအချစ်ကြီးလို့အမျက်ကြီးခဲ့တယ်ဆိုတာကိုတက်တည်ပြခဲ့ဘူးတယ်မိဖုရားတပါအမှန်တကယ်ရှိပါတယ်အဲ့ဒီသူကတော့အတားရည်တင်းကြံပေါ်တော့ကြောင်းကန့်ဆိုးမှုမောင်ကြပြီးဘဝဆက်သိမ်းမလာခဲ့တဲ့ရုပ်ဆင်းအင်ကချောမောလှပပြီးပြီးရင်အချစ်ဆုံးမိဖုရားဖြစ်ခဲ့တဲ့စောလုံရဲ့ဘဝဆက်ကြောင်းဖြစ်ပါတယ်ရှင်စောလုံရဲ့ဘဝဆက်ကြောင်းကတော့ဘလို့ကြောင့်များရာဇဝင်မှာစတင်ရလောက်တဲ့အထိဖြစ်ခဲ့တယ်လဲဆိုတာကိုဆက်လက်နာဆင်ကြည့်ကြပါစို့လားရှင်။မိဖုရားစောလုံဟာရှမ်းပြည်မှာတီဘောဆော့ဘွားကြီးရဲ့သမီးတော်တစ်ပါးဖြစ်ခဲ့တာပေါ့။တရုတ်ပြည်မင်းလို့လူသိများတဲ့နေရတီဟပရိမင်းရဲ့မိဖုရားတွေတဲကတစ်ပါးပါဝင်ဖြစ်ပါတယ်ရှင်။နေရတီဟပရိမင်းဆိုတာကတော့လောင်းစီသူမင်းကြီးရဲ့မိတော်ဩစနာမင်းကြီးရဲ့တားတော်ဖြစ်ပြီးပကံမင်းဆက်ရဲ့52ဆင်းမြောက်သောမင်းလေးဖြစ်ပါတယ်။နေရတိယပတိမင်းကြီးဟာပကံထီးနှန်းကိုနှစ်ပေါင်း30ကျော်သိမ့်ပိုက်ဆိုးဆက်နိုင်ခဲ့တာကြောင့်နန်းသက်ရှိတဲ့ဘီရင်တပါအဖြစ်မှတ်တမ်းယူခဲ့နိုင်ပြီးရာစဝင်ကျန်းဒီမှာရေးသားဖို့ပြချက်အဆိုရဆိုရင်တော့အလွန်ကိုပဲသူဟာကျမ်းမာရေးကောင်းမွန်တယ်လို့တန်းဝေခြင်းနာချေခြင်းမျှပဲမဖြစ်ဘူးတဲ့သူလို့သိရပါတယ်။ဒါအပြင်အစားအသောက်ကိုလည်းခုံမင်းနှိမ့်ချိုက်သူဖြစ်တာကြောင့်ပွဲတော်တီးတဲ့အခါမျိုးတွေမှာတော့ဟင်းခွက်ရည်အတွက်300ပြည့်တော်မှသာလျှင်ပွဲတော်တီးလေးရှိတဲ့သမိုင်းမှတ်တမ်းဝင်မင်းတစ်ပါးဖြစ်တွေ့ရှိရပါတယ်ရှင်။နောက်ထပ်သမိုင်းရာဇဝင်ကျမ်းတွေမှာတော့နရတိဟပတိမင်းကြီးဟာအကြည်စားတန်တယ်လို့အမြင့်တော်တာလည်းကြည်ပြီးစိတ်မထင်ရင်မထင်တယ်လို့ပြုလုပ်တတ်သူဖြစ်တယ်လို့လည်းရေးသားဖော်ပြထားတာတွေတွေ့မြင်ရပါတယ်ရှင်။အထူးသဖြင့်အရာနိုးလာတဲ့အခါမှာဆိုရင်တော့အနီးနားမှာရှိတဲ့လက်နဲ့သို့မဟုတ်အရာဝတ္ထုတစ်ခုခုနဲ့ဘေးနားမှာရှိတဲ့ရံရွယ်တော်တွေမုန်းမတ်တွေကိုပြင့်ပေါက်တတ်တဲ့အကျင့်နဲ့ရှိတယ်။ဒါကြောင့်မိဖုရားစောလုံးဟာနေဟတိယပရိမင်းကြီးအိမ်မောကျနေတဲ့အချိန်တွေမှာဆိုရင်တော့လက်နဲ့ပစ္စည်းတွေကိုတင်းစီထားပြီးပြစ်ပေါက်လို့ထိခိုက်မိတဲ့အခါမှာနာကျင်ခြင်းမရှိစေနိုင်တဲ့ခရမ်းသီးတွေတံမြာသီးတွေကိုပြောင်းလဲထားရှိပေးရပါတယ်။နေဟတိယပရိမင်းကြီးဟာသူ့ရဲ့မိဖုရားတွေထဲမှာဆိုရင်တော့မိဖုရားစောလုံးကိုအမျက်နှိုးဆုံးဖြစ်ပြီးမိဖုရားကောင်းကြီးဖြစ်တဲ့မိဖုရားဖွာစောကိုတော့အယုတ်တိဆုံးဖြစ်တယ်လို့တွေ့ရှိရပါတယ်ရှင်။ရှားစားပေသမိုင်းတွေထဲမှာတွေ့ရတဲ့လောက်ကတော့ရှမ်းမင်းသမီးတစ်ပါးဖြစ်တဲ့မိဖုရားစောလုံးဟာရှမ်းသွေးဘာသူပီပီလှလှသွေးကျွဲတယ်လို့အိမ်တွေတိတ်ခါလဲကြီးမာပြီးဘာသာတရားကိုလည်းနှွန်စောမှယုတ်တိကန်းဆိုင်သူဖြစ်တာကြောင့်သူ့ရဲ့အချိတ်အများစုကတော့ဘာသာရေးနဲ့သာကြော်ဖြတ်လေးရှိပါတယ်ရှင်။ဒါအပြင်နန်းတော်တွင်ပြောပွဲရှင်ပွဲတွေကျင်းပတဲ့အခါမှာဆိုရင်လေကိုယ်ရင်ပါဝင်ဆင်နွှဲခြင်းမရှိဘဲဘေးတနေရာမှသာအသာအရဆံမြန်းကြည့်ရှုနေတတ်သူပါ။ဒီလိုအဆက်ကြောက်ကြီးမားလို့နဲ့မိဖုရားစောလုံးရဲ့ကျမငယ်မှုကတော့တစ်ခါသောနွေရသည့်အချိန်အင်အားရမြစ်ကန်းပြည်မှာအတာတကြံပွဲကျင်းပခဲ့ရကနေစတင်နေလို့ပြောရမှာပေါ့ရှင်။အဲ့ဒီတုန်းကတော့နရတိဟပရိမင်းကြီးဟာတင်းကြံပွဲမှာရေကစားဖို့အတွက်လူများမမြင်နိုင်အောင်နန်းတော်ကနေမြစ်စိတ်ထီကိုအမိုးအကားကွဲရိကရံပြီးသွားရောက်ခဲ့ပါတော့တယ်။မြစ်စိတ်ကိုရောက်တဲ့အခါမှာတော့မိဖုရားတွေကိုလုတ်တော်တွေမောင်မမိတ်တန်တွေနဲ့အတူရေကစားမှန်တပ်ထဲမှာရေသပင်ပွဲဆင်နွှဲခဲ့လို့ဒီလိုဆင်နွှဲတဲ့အချိန်တွေမှာတော့မိဖုရားစောလုံးဟာသူ့ရဲ့မူလအကျင့်တိုင်းပါဝင်စော့ကစားခြင်းရှိပဲမြစ်စိတ်ဤကယာယီတဲနဲ့မှသာဥပုပ်သီလာစောက်တည်နေခဲ့ပါတယ်ရှင်။ဒီခါမှာတော့အကြည်စားတန်လွန်လာတဲ့နရတိယပတိမင်းဟာအင်းကြီးကြီးလွန်လာတဲ့
သူ့ရဲ့ချစ်စနီးမိဘဆော့လုံကိုရေးရွှေရွှဲရွှဲဆူယုံသားမကရေမွန်အောင်ပတ်ဖို့အတွက်ဘေးနားမှာရှိတဲ့မောင်မမိတ်တန်တွေကိုအမေပေးစီခိုင်းခဲ့ပါတယ်။ယာယီတဲနဲ့မှာရှိနေတဲ့ဆော့လုံကလည်းသူ့စီလာရောက်ခစားဖို့အတွက်အခေါ်တော်လှုပ်ခဲရတော့တော်တော်တာပေါ့။အချိန်နဲ့ရရကိုသတိမမှုပြည့်တဲ့ဇောလုံကလင်းနုံမောင်ရှင်မင်းကြီးရဲ့အမိန်တိုင်းရှေ့တော်မောက်ကိုခစားဖို့အတွက်ရေကစားမန်းတက်စီကိုဝင်လာတဲ့အခါမှာတော့မောင်မမိတ်တန်တွေကအရှင်မင်းကြီးမှကြားထားတဲ့အတိုင်းမိဖုရားဇောလုံကိုတစ်ခုလုံးဆွတ်ဆွတ်ဆုံသောမကအတက်ရှူကြလောင်းရေရီလောင်းပတ်လိုက်တာကြောင့်အဆက်ကိုအသက်ထပိုတန်မိုးထားသူဇောလုံခမရမာတော့လူပုံလည်းမှာအဆက်ကွဲကြရတဲ့ပြင်အခြားသောမိဖုရားတို့ရင်ရွေတို့ရဲ့ရေမောမှုတွေကိုပါအသည်နာနာနဲ့ခံစားကြရပါတော့တယ်ရှင်။ဒါရင်မကသေးပဲခမွန်တော်ဆက်သူနရတိယပြိမင်းကပါသူ့ရဲ့ဖြစ်အင်ကိုရှုစားပြီးတတော်တော်နဲ့သဘောကျရေမောနေတာကြောင့်စောလုံရင်စိတ်မှာပုံမှန်ခံစားရခတ်သွားပါတော့တယ်ရှင်။အဲ့ဒီတုန်းကအတားရေသမင်ပွဲဆိုတာကရေခုခန္ဓာကိုယ်ဆွေုံနေသားမြတ်သာရင်းရင်ကြည်ကြည်ပတ်ဖြန်းလေးရှိတဲ့တလေးဖြစ်တာကြောင့်ခေါင်းစာချီဆုံးတစ်ခုလုံးရွှွှွှဆိုပြီးအသက်ရှူကြလောက်အောင်ရေရီလောင်းချခံထားရသူစောလုံးတွက်ကတော့ဒီဖြစ်ဟာအသေးခိုက်အောင်ကိုနာကျင်စရာကောင်းခဲ့တယ်လို့ခင်မွန်ဖြစ်သူပေါ်မှာတော့ကဘာကြည့်တော့လဲဥရမကြည့်နိုင်တဲ့နာကြီးစိတ်တွေနဲ့ရဲ့ညိုးတွေစတင်ဖြစ်ပေါ်အခြေခံပါတော့တယ်ရှင်ဒီနောက်မှာတော့သူ့ကိုအရှက်မဲ့စေခဲ့သူနရတိယပတိမင်းကိုကလေးစားချေဖို့ကြံစီပြီးကြံစီတဲ့အတိုင်းနဲ့မင်းကြီးပွဲတော်တင်မဲ့စားအုပ်ထဲမှာအစိတ်ထည့်သွင်းခဲ့ပါတော့တယ်။ဒါပေမဲ့ဘီရင်တွေရဲ့ဖုံးကန်ရှင်ဝါကလည်းအမတန်မှမြင့်မားတယ်မဟုတ်ပါလားရှင်။နရတိယပတိမင်းကြီးရဲ့ဖုံးကန်အဟောင်းကထိုးစင်ချိန်မှမြင့်မားနေခဲ့တဲ့အတွက်ကြောင့်ပွဲတော်မတည်ခင်ချိန်အနီးနားကခွေးတကောင်အမှတ်မတင်ဆိုသလိုရောက်ရှိခဲ့တာကြောင့်မင်းကြီးလေဒီချင်းရပေါ်တင်ကမကင်းဖြစ်ပြီးသူ့ရဲ့ပွဲတော်အုပ်ထဲကဟင်းတစ်ဖက်ကိုချကျွေးခဲ့ပါတော့တယ်။ခွေးဟာချကျွေးတဲ့အသားကိုစားပြီးပြီးချင်းခဏတွင်မှာပဲသိဆုံးသွားခဲ့တဲ့အတွက်ကြောင့်နရတိဟပတိမင်းဟာသူ့ပွဲတော်တင်မဲ့ဟင်းတွေထဲမှာအစိတ်ပါဝင်နေဆိုတာကိုသတိမူသိရှိသွားပါတော့တယ်။ပွဲတော်အုပ်ထဲမှာအစိတ်ပါဝင်တာသိသွားတဲ့မင်းကြီးဟာတောသူပုံထားပြီးပွဲတော်အုပ်ဆက်တာသူကိုရှေ့တော်ပေါက်ခေါ်ဆောင်ဖို့အမိန်ပေးလိုက်တဲ့အချိန်မှာမိဖုရားတွေထဲမှာတပါးဖြစ်သူမိဖုရားဖွားစော့ကမင်းကြီးပွဲတော်ဖို့အတွက်နှင်းစင်လာဖို့တဲ့ဟင်းခွက်တွေတွေကဘဟင်းခွက်ကိုဘသူကဆက်တာပါတယ်ဆိုတော့အတိအကျမှတ်သားရတာဖြစ်တဲ့အတွက်အစိတ်ပါတဲ့ဟင်းခွက်ကမိဖုရားစောလုံးဆက်တာတာဖြစ်ကြောင်းရှောက်တင်လိုက်ပါတော့တယ်ဒီလိုနဲ့စောလုံးတယောက်ဘရင်ရှေ့တော်မောင်ရောက်တဲ့အခါမှာတော့မင်းကြီးကမောင်မမိတ်တန်တွေကိုမိမိကိုရှေးပတ်ဖို့အတွက်စိတ်ခန့်ခဲ့ပြီးလူပုံလည်းမှာရာစအိမ်တွေပြောင်းအဆက်ခွဲခဲ့တာကြောင့်မင်းကြီးရဲ့တက်ကိုလှုပ်ကြံခြင်းဖြစ်ကြောင်းဒီအတွက်မင်းကြီးပေးလို့တဲ့အပြစ်ကိုပေးနိုင်ကြောင်းဆိုကောင်းကြောက်ရွံ့ခြင်းအလင်းမရှိရဲရဲဝံ့ဝံ့ရှောက်တန်လိုက်ပါတော့တယ်အဲ့ဒီလိုရှောက်တန်လိုက်တဲ့အခါမှာတော့ဟဲပဲမပေါ်တယ်မီနေငါကိုအေရီမြစ်ထဲလူပုံလဲမှာအဆက်ခွဲခဲ့တာမင်းနေပြီလားလို့ဆိုကစောလုံးကမင်းကြီးရဲ့ငယ်ချုံငယ်နာမျိုးရိုးဇာတိဖော်ကမချစ်မငံပြောဆိုလိုက်ပါတယ်နရတိဟပတိမင်းရဲ့မဲရောဆိုရင်မြစ်တာရွာသူပန်းပေါ်တဲ့ရဲ့သမီးဖြစ်ပါတယ်စောလုံးရဲ့စကားတွေဟာရခင်ကလေးကအမျက်ဒေါသကြီးမားလာတဲ့နရတိဟပတိမင်းကိုပုံမှုစိတ်ဆိုးဒေါသထွက်စေခဲ့တယ်လို့မိဖုရားစောလုံးကိုကိုချင်တို့ပြီးစီရင်စီလို့အမိန့်တော်ချမှတ်လိုက်ပါတော့တယ်။အဲ့ဒီလိုစီရင်ဖို့အတွက်ဘဘဲသမားဥယျာဉ်တထောင်ကိုအသုံးပြုပြီးအချိန်တိုအတွင်းမှာပဲတန်ကျက်စင်ကိုပြုလုပ်စေခိုင်းတာပေါ့။တန်ကျက်စင်ပြုလုပ်နေတဲ့အချိန်တွင်းမှာတော့မိဖုရားဆောလုံးကခံမှန်းထားတာတဲ့အချိန်ဆွဲပြီးခုနှစ်ရက်ကြာပြုလုပ်ပေးဖို့အတွက်ဘဘဲသမားတွေကိုရှူငွေတွေပေးကတိတ်တဆိတ်တောင်းဆိုခဲ့ပါတယ်။အဲ့ဒီခုနှစ်ရက်တွင်းမှာတော့ဆောလုံးဟာတဏီကုံလိုပဲတရဏဂုံသီလဆောက်တည်ပြီးဖယားဂုံတော်တရားဂုံတော်နဲ့တန်ခဂုံတော်တွေကိုရွတ်ဖက်ပူဇော်နေခဲ့ပါတယ်။ခုနှစ်မြောက်တဲ့နေ့ကိုရောက်ရှိချိန်မှာတော့မိဖုရားဆောလုံးဟာသူ့နဲ့အမြဲတစေရှိနေတဲ့စေပတိကိုလက်မှတ်ကမ်းပြီးမြေပူချိန်တွေကြောင့်ရဲရဲတောက်နေတဲ့
တန်ချက်စင်ကြီးပေါ်ကိုတက်လာခဲ့ပါတယ်။ဒီလိုတက်လာတဲ့အခါမှာကြောက်ရွံ့တုန်လှုပ်ခြင်းမရှိဘဲတက်လာခဲ့တာဖြစ်တယ်လို့ကွက်မြက်ခမ်းအဖို့စောင့်ဆိုင်နေတဲ့အချိန်တွင်းမှာလေရတနာသုံးမရဲ့ဂုဏ်တော်တွေကိုသာတစ်ခုပြီးတစ်ခုအာယုံပွားများနေခဲ့ပါတယ်ရှင်။စောင်းလုံးတယောက်တန်ချက်စင်ပေါ်ကိုရောက်ရှိပြီးအချိန်ခဏတွင်မှာပဲမိုးကောင်းကင်မှမိုးသားတွေတင်းဆိုင်တင်ခဲတွေပေါ်လာခဲ့တယ်လို့နန်းတော်ကြီးတစ်ခုလုံးမိုးစိုးပြစ်တံတွေနဲ့မိုးချင်းတံတွေကြောင့်တုန်ခါနေပါတော့တယ်ရှင်။အဲဒီနောက်မကြာခင်အချိန်တွင်ပဲမိုးတွေဟာသဲထန်စွာရွာချပေးလာတာကြောင့်တန်ချက်စင်ကိုပူပေးထားတဲ့မိတွေကငြိမ့်သက်သွားပါတယ်။ဒါပေမဲ့ဘယင်းမင်းမြတ်ကကိစ္စမပြီးမချင်းတန်ချက်စင်နဲ့စီရင်မှုပြုလုပ်ရမယ်လို့အမိန်ပေးထားတာဖြစ်တဲ့အတွက်အမှုထမ်းတွေမှာလည်းမင်းမိန်ကိုရှောင်ရွေးနိုင်ခြင်းမရှိဘဲနောက်တရမမိဖုရားကိုတန်ချက်စင်ပေါ်တင်ရပြန်ပါတယ်။အဲ့ဒီခါမှလည်းပထမရက်ကအတိုင်းမိုးတွေရွာချလာတာကြောင့်မိတွေငြိမ့်သွားခဲ့တယ်လို့တတိယနေ့ရောက်ပြန်တော့လေအလားတူဖြစ်ရတွေနဲ့ကြုံရပါတယ်။ဒီလိုမျိုးသုံးချိန်တိုင်းတိုင်းမိတွေငြိမ့်ခဲ့ပြီးတဲ့နောက်မှာတော့မိဖုရားဆောလုံးဟာသူမအနေနဲ့ယရနာသုံးမနဲ့ဂုဏ်တော်တွေပွားများရခြင်းချိုးဝါကြောင့်အခုလိုဖြစ်တယ်ဆိုတာကိုသဘောပေါက်ဆင်ញင်ခဲ့မိပြီးဒါကြောင့်လဲမိမိသည်အတိတ်ဘဝကကံကြမ္မာဝိကျွေးကြောင့်ယခုဘဝတွင်ယခုကဲ့သို့ခံရခြင်းဖြစ်ကြောင်းနှလုံးသွင်းလိုက်ပြီးငါသည်ချမ်းသာခွင့်ရမည်မဟုတ်ရင်တခဏချင်းပင်လောင်ကျွမ်းပါစေလို့ဆိုကအတိတ်ထံပြုလိုက်ပါတော့တယ်ရှင်အဲ့ဒီတော့မှပဲစောလုံးရဲ့ခန္ဓာကိုယ်တစ်ခုလုံးမိဟုံဟုံတောက်လောင်ကျွမ်းပြီးချက်ချင်းဆိုသလိုပြကျသွားခဲ့ပါတယ်သူမနှစ်သက်မြင်လို့ရတဲ့စောလုံးရဲ့ပတိလေးရလဲအကောင်းပကတိကျန်ခဲ့တယ်လို့တချို့ယာစုနေမှာဖော်ပြကြပါတယ်အဲ့ဒီခါမှာသူနှစ်သက်မြင်လို့ရတဲ့မိဖုရားစောလုံးကိုသူပေးတဲ့အမိန်တိုင်းစီရင်ပြီးတဲ့အကြောင်းနရတိယပတိမင်းကြားတိချိန်မှာတော့နောင်တကြီးစွာရခဲ့ပြီးအိမ်မပျော်စားမွန်းနဲ့တောကပြပါရဝေးခဲ့ကနန်းတော်တစ်ခုလုံးမှာလဲစောလုံးငါကိုစောင့်မှာဆိုရဲတန်တာဟစ်အော်တန်တွေကပဲ့တင်ထက်နေပါတော့တယ်ရှင်။နရတိဟပတိမင်းရဲ့လူဖြစ်အင်ကိုမြင်တွေ့ချိန်မှာတော့ရဟန္တာရှင်သူမြတ်တို့ကပိဋိတရားတော်တွေဟောကြားရုပ်ဖက်ပေးခဲ့တယ်လို့ပုံနာတွေကလည်းဘေးဒင်းတွေအတွက်ရေဒီယိုတွေခြေပေးခဲ့တာပေါ့။နောက်ပိုင်းမှာတော့မင်းကြီးဟာသူ့ရဲ့လက်ထက်နဲ့တင်ပါသွားခဲ့သူမိဖုရားဆောလုံးတွေရည်စူးပြီးမင်္ဂလာစေတီလို့အမည်ရတဲ့ကောင်းမှုစေတီတော်တစ်စုကိုတည်ထားစေဖို့ဆုံးဖြတ်ခဲ့ပါတယ်။မိဖုရားဆောလုံးတွေရည်စူးပြီးနရတိယပတိမင်းကြီးတည်ထားခဲ့တဲ့မင်္ဂလာစေတီကိုတော့ပကံမြို့တောင်ဖက်လေးပါလုံးခန့်ကွာမှရှိတဲ့မြင်းကပါကိုရွာရဲ့မြောက်ဘက်မှာဖူးတွေ့နိုင်ပါပါရှင်။ဒီစီတီကိုတီးတဲ့အခါမှာနရတိဟပတိမင်းကရွှေစည်းကုံဘုရားရဲ့အသွင်တဒံတိုင်းတိဆောက်ဖို့စီခန်းခဲ့ပြီးရွှေစည်းကုံဘုရားနဲ့တူညီမှုမရှိပါကပြန်တဘာတွေရဲ့အသက်ကိုဇီဝင်ချွေမှဖြစ်တာကြောင့်မိန့်တော်မူခဲ့ပြီးပြန်တဘာတွေကလည်းမြင်စီပြီးရွှေစည်းကုံဘုရားကိုပြေးကြည့်လိုက်မင်္ဂလာစေတီတည်ထားမဲ့နေရာကိုပြန်လာပြီးဖျားတီလိုက်လုတ်ခဲ့ကြပါတယ်။ဒီလိုမျိုးခောက်တော့ခောက်ပြန်ပြေးလွှားလုတ်ခဲ့တာကြောင့်စေတီတည်နေတဲ့အချိန်တွင်မောပိသက်ဆုံးရှုံးခဲ့တဲ့မြင်းကိုဝောင်းလုံးရှိတယ်လို့ပါဇက်ရာဇဝင်တွေရဲ့အဆိုအရလည်းသိရပြန်ပါတယ်ရှင်။မိဖုရားဆောလုံးနဲ့ဆက်ဆက်လျက်ရှိတဲ့နောက်ထပ်ဘုရားတစုကတော့ပကံမြို့တောင်ပတ်ချမ်းနောယထလမ်းမကြီးရဲ့ဘေးဘက်မှာရှိတဲ့မိငင်ကုန်ဘုရားဖြစ်ပြီးဒီဘုရားဟာဆိုရင်မြင်းပြကူ၊နွားပြကူနဲ့တဝကူဘုရားတို့နဲ့မနီးမွေးမှာရှိတာဖြစ်ပါတယ်။ဒီဘုရားဟာမိဖုရားဆောလုံးကိုဖို့ကျင်ထိုးပြီးမကွက်မြက်ခင်အချိန်ဟိုးယခင်နဲ့ကအဲ့ဒီနေရာမှာဘွဲ့အညီမတိတဲ့ဆနစ်ရာစုလက်ရတထက်ကူဘုရားဖြစ်ရှိလို့နေခဲ့တာပါ။ဒီလိုနဲ့မိဖုရားဆောလုံးကိုကွက်မြတ်တဲ့အခါမှာတော့မိသုံးချိန်ငင်းခဲ့တာကြောင့်အဲ့ဒီကူဖုရားကိုမိငင်ကုန်ဖုရားလို့သတ်မှတ်ခေါ်တွင်ခဲ့တာပါရှင်။မိဖုရားဆောလုံးရဲ့တမိုင်းဖြစ်အင်ကိုသိရှိကြတဲ့သူတွေနေကနေကတော့ပကန်းကိုအလံရောက်တဲ့ခါတိုင်းအဆိုပါမိငင်ကုန်ဖုရားကဝင်းရောက်လေ့လာတဲ့ဖုရားတစုဖြစ်တယ်လို့ပကန်းခေရဲ့ကြံရှိတဲ့အနုတ္တကုမာလက်ရာတွေကိုလေ့လာနိုင်တဲ့ဖုရားတစုဖြစ်ပါရဲ့ရှင်။ကြည်စားလို့စိတ်နဲ့အရှက်စိတ်လွန်ကဲမှုကနေတဆင့်ဖြစ်ပေါ်လာတဲ့နရတိဟပတိမင်းနဲ့မိဖုရားဆောလုံးရဲ့ဇလန်ဟာပကံဖက်သမိုင်းမှာရှိခဲ့ဘူးတဲ့ဆိုပေမဲ့လေအချိန်ကာလတော့ကြာမြင့်လာတာနဲ့ပြဒီနေ့ကနောင်လူတွေကြားမှာစိတ်ဝင်စားစရာကောင်းတဲ့ဒဏ္ဍာရီတစ်ပုဒ်ဖြစ်နေတာတိရှိနေပါတော့ရှင်
အနည်းတင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အထိအချိန်ပေးပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တူချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်နှုတ်ဆက်လိုက်ပါတယ်ရှင်ပရိသတ်များအားလုံးပဲတအားပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်